ထိတွေ့ကန်တွယ်မှုများနဲ့ပစ္စည်းများကိုပိုတက်တန့်စင်ပါလူများထိတွေ့မှုများရဲ့အရာဝတ္ထုတွေပစ္စည်းတွေပေါ်မှာကိုရိုနာဗိုင်းရပ်စ်ကန်ညိနေနိုင်တာကြောင့်နေစဉ်ပိုတက်တန့်စင်ပေးပါအချို့ခြားဖြောဆက်ထားတဲ့ကလိုရင်းဒါမှမဟုတ်အရက်ပြန်ဝေချခံတဲ့ပိုတက်စင်နဲ့တမိနစ်ခန့်ပိုတိုင်ပေးရပါမယ် ကျွန်တော်တို့ဒီမှာလည်းကန်တက်ကចောင်းသားတွေငယ်စားကိုဖြတ်ကျော်ပြီးចောင်းလာတဲ့ကိုဆိုတဲ့အခက်အခဲတွေအများကြီးဖြစ်တယ်အဲ့တော့တချို့တွေကတော့ငယ်စားပိတ်ထားလို့ဆိုပြီးတော့အောက်ကနေပြီးတော့ခုခုကြတာရှိတယ်အချောင်းကနေခုခုသွားတဲ့အချိန်ကျတော့ဒါထိုင်တဲ့ငါဘက်ကလည်းသူ့ဘက်ကိုတရားမဝင်ဘူးရောက်မှုဖြစ်တဲ့အတွက်အတူကိုမစုတ်ရေးရမှုတွေရှိနေပါတယ်အခုလည်းចောင်းသားမိဘចောင်းသားတခြားသောကုမ္ပ
တရားဝင်ပူသွားခဲ့လို့ရှိရင်တပည့်ထိုင်းနိုင်ငံကအရေးယူဖို့ရှိပါတယ်။တရားဝင်ဝင်လာတာမဟုတ်တဲ့အတွက်သူတို့ကြောင်းနေပါလေကြောင်းကလက်ခံလက်မခံဘူးဆိုတဲ့ဟာကိုကျွန်တော်တို့ဆွေးနွေးညှိနှိုင်းသာသာရှိတယ်။ဒါကြောင့်ကျွန်တော်ကျောင်းသားမိသားစုကိုသူပြည်သားရက်ခံနေတာကလက်ရှိနိုင်ငံရဲ့နေဆက်တွေထိတ်ထားတယ်။ကုလမှုမရသေးတဲ့အတွက်ကြောင်းတက်ဖို့ဆိုတဲ့အခါကိုကျွန်တော်ချင်ပါတယ်ခင်နိုင်သေးပါဘူး။ကျွန်တော်တို့နိုင်ငံရောချင်းချင်းဒီနိုင်တမင်မိသားပဲဒီမှာကျောင်းသားတွေကိုကျောင်းတက်ဖို့ဆိုတာဖြစ်လာနေတာ။ဒါကြောင့်တရားဝင်ဆောင်ရွက်တဲ့အချိန်ညှိနှိုင်းပြီးတဲ့အချိန်အထိကိုသိခံဆောင်ရွက်ပြီးဒီမှာကျောင်းသားတွေကိုကျွန်တော်မြေတက်ရက်ခံတာ။